ရခဲ့မြတ်မောက်တော်တွေကတစုံတစ်ခုခံစားရမယ်လို့မျှော်လင့်နေအာမင်ကျွန်တော်နှုတ်ဘတော်ကိုတူတူကလေ့လာဖို့ခဏဆုတောင်းမယ်အဖနာမတော်ချီးမွမ်းနေကျွန်တော်တို့ကိုဖွင့်ပြပါအလင်းပေးပါနှုတ်ဘတော်ကိုပိုင်းခြားပြီးနားလည်နိုင်ဖို့မာစပါလျှက်စမီအွန်လိုင်း Wi-Fi အားလုံးယေရှုနာမ၌ကောင်းချီးပေးပါ၏ယေရှုတင်လျက်သခင်ယေရှုနာမ၌ဆုတောင်းပါ၏ဖခင်အာမင်အာမင်ဒီနေ့ကျွန်တော်တို့ဓမ္မရာဆွင့်ဒုတိယဆောင်အခန်းကြီး5လေ့လာမယ်နော်ကျွန်တော်ဘာအကြောင်းဝေငှားကျင်လဲဆိုဒါဝိရဲ့အသက်ရှင်ခြင်းကဘာလဲ God Center ဖခင်ကိုဗဟုပြုပြီးအသက်ရှင်တယ်သူစဉ်းစားတာဖခင်ကိုဗဟုပြုတယ်သူရဲ့ဆုံးဖြတ်ချက်ကဖခင်ကိုဗဟုပြုတယ်သူခွန်အားယူတာဖခင်ကိုဗဟုပြုပြီးခွန်အားယူတယ်ဒါကြောင့်သူနဲ့ပတ်သက်ပြီးကျွန်တော်အခန်းကြီး5မှာခွန်အားရတာဘာလဲဖခင်ကိုဗဟုပြုခြင်းနော် God Center ကောင်းပြီဒါနဲ့ပတ်သက်ပြီးတော့အခန်းကြီး9မှာနည်းနည်းလေးပြောပြမယ်ဣသရေလလူတွေကဒါဝိဒ်စီကိုရောက်လာတယ်အသက်ကြီးသူတွေဟာကိုတော်ကကျွန်တော်တို့ရဲ့ဘရင်လောက်ရမယ်ဆိုပြီးတော့လာပြောရောက်လာတယ်ရောက်လာတော့ဒါဝိဒ်ကလည်းโอเคတစ်ချိန်လုံးကမင်းတို့ကရှောလူဘက်မှနေတယ်လေအခုကရှောလူလည်းသေးပြီဣရှေဘောရှက်တက်တယ်ဣရှေဘောရှက်လည်းသေးပြီဒါပေမဲ့မင်းတို့ဘာပဲပြောပြောငါစီရောက်လာတယ်ကိစ္စမရှိဘူးဝမ်းသာတယ်ဒါဝိဒ်ဘာလုပ်လဲမိတ္တာရဖွဲ့တယ်ကျိုးတယ်နော်ဟာဟိုတစ်ချိန်တော့ဟိုဘက်မှာအခုမှဒီဘက်လာတယ်ဘာလုံးလိုက်မယ်အဲ့လိုမရှိဘူးကျိုးစုတက်တယ်ဒါကကျိုးစုတက်တယ်အဲ့ကျိုးစုတဲ့ကိစ္စတွေပြီးသွားတော့သူတို့နဲ့မိတ္တာရဖွဲ့ပြီးသွားတော့အဲ့ဒီဣသရေလလူတွေအသက်ကြီးသူတွေဒါဝိဒ်ကိုဘာလုပ်တယ်လဲအခန်းကြီး5အပိုင်းငယ်3ကိုကျွန်တော်ဖတ်မယ်အပိုင်းငယ်3ကျွန်တော်ဖတ်ပါမယ်ဖို့တော့ဣသရေလအမျိုးအသက်ကြီးသူအပေါင်းတို့သည်ရှင်ဘရင်ရှိရာဟေဗျုံမြို့သို့ရောက်လာလေဒါဝိဒ်မင်းကြီးသည်ဟေဗျုံမြို့၌ထာဝရဖခင်ရှေ့တော်မှာသူတို့နှင့်မိသားယာဖွဲ့သည်ဖြင့်သူတို့သည်ဒါဝိဒ်ကိုဗိသိက်ပေး၍ဣသရေလရှင်ဘရင်အရာ၌ချီးမြှောက်ကြ၏အဲ့ဒီဣသရေလလူအသက်ကြီးသူတွေဒါဝိဒ်နဲ့မိသားယာဖွဲ့ပြီးတော့အခုဘာလုပ်လဲဒါဝိဒ်ကိုဗိသိက်ပေးတယ်သူတို့ရဲ့ဘရင်လောက်ပါတဲ့ဆိုတော့ဒါဝိဒ်ကဘာဖြစ်သွားပြီလဲဘိသိက်ရသွားပြီဒါဝိဒ်ကဘိသိက်3ချိန်ရှိပြီနော်အခုတားကဣသရေလလူအသက်ကြီးသူတွေပေးတဲ့ဘိသိက်သူတို့ပေးတာနော်အဲ့ဒီရှေ့မှာယူဒလူတွေတစ်ခေါက်ပေးသေးတယ်အခန်းကြီး1မှတ်မိလားအခန်းကြီး1အပိုင်းငယ်4မှာကျွန်တော်ဖတ်ပြမယ်နော်အဲ့ဒီမှာလည်းတစ်ခေါက်ဘိသိက်ပေးသေးတယ်အခန်းကြီး1အပိုင်းငယ်4ဖတ်မယ်တဖန်ယူဒလူတို့သည်လာ၍ဗိသိက်ပေးသည်ဖြင့်ဒါဝိဒ်ကိုယူဒရှင်ဘရင်အရာ၌ချီးမြှောက်ကြ၏ကြည့်ပါယူဒတွေလည်းလာပြီးတခါဗိသိက်ပေးခဲ့ဘူးတဲ့အခုဣသရေလလူတွေလာပြီးဗိသိက်ပေးပြန်တယ်ကဲယူဒလူတွေဗိသိက်မပေးခင်ကဖယားရှင်ဟာရှမွေလကိုပြောပြီးမှဒါဝိဒ်ကိုဗိသိက်တခါပေးသေးတယ်ပရမသောပရမသောဘိသိက်ကိုပြောတာခု116အပိုက်ငယ်73ကျွန်တော်ဖတ်ပြမယ်100အခန်းကြီး76အပိုက်ငယ်73ဟုတ်ပြီလားအဲ့ဒီမှာဖယားကရှမွေလကိုပြောပြီးမှတွားရေရှဲအိမ်ဆိုပြီးတော့လေတော့ရေရှဲသားတွေကထိုင်နေလေဖယားရှက်ခိုးတယ်အဲ့ဒီမှာတယောက်ကိုမှဘိသိက်မပေးဘူးလေဒါပေမဲ့နှစ်မှာသားမရှိဘူးလားဆိုတယောက်ကြံပါသေးတယ်ဘမလဲတော်ထဲမှာသိုးကြောင်းနေတယ်အဲ့လိုပြောတဲ့ခါကျတော့ตั้วขอดาเนลูลุบิขอคายเนาะดาวิดยောက်ล่ะတော့พญาก็ชมวยละก็ပြောได้ชมวยละดีเตี่ยวไปใบเตยไปไล่ดาเนชมวยละก็สีลောင်းไปใบเตยไปไล่ได้ดาวิดก็อะราฟาสต์ไทม์ปฐมสงฆ์เจ๋งขึ้นครับพี่ล่ะพับยามเนาะ116 73ชมวยละดีเลยสีบูก็อยู่ด้วยตูอี้อกูสุเเม่มาตูก็ใบเตยไปเลยอีชมวยละก็ดาวิดก็บ่ลุไล่แลဘိသိက်ပေးလိုက်တယ်အဲ့ဒါပထမအချက်ဖယားဘိသိက်ပေးလဲပေးပြီးရောရန်သူတွေပေါ်လိုက်တာပြောမနေနဲ့မုန်းတဲ့လူတွေလည်းပေါ်လိုက်တာပြဿနာရှာသူတွေပေါ်လိုက်တာဟုတ်လားနောက်ဆုံးတော့ဘလောက်ပဲရန်ရှာရှာဘလောက်ပဲပြဿနာလှုပ်လှုပ်ပါယူရတွေလည်းသူ့ကိုရန်လှုပ်တယ်မဟုတ်လားရန်လှုပ်တဲ့ယူရတွေလည်းဒုတိယဆောင်ရောက်လာတော့အခါကြီးနေရတော့ဘာလုပ်လဲဘိသိက်ပြန်လာပေးရတာပဲဖယားဘိသိက်ပေးထားရင်တော့မရပါဘူးဗျာနောက်ဆုံးတော့ဝန်ခံရတာပါပဲယူဒာတွေဗိသိက်ပေးပြီးတော့ဣသရေလလူတွေမပါလာသေးဘူးအခုဣသရေလအသက်ကြီးတဲ့သူတွေဘာဖြစ်လဲအခန်းကြီး5အပိုင်းငယ်3မှာသူတို့လည်းတစ်ခါပြန်လာပြီးဗိသိက်ပေးတာပဲကြည့်ပါတ
တယောက်ပြီးတယောက်တစ်ဖွဲ့ပြီးတစ်ဖွဲ့လာလာပြီးဗိသိက်ပေးရတာပဲဖះဗိသိက်ပေးထားပြီလေဘာမှပုံနဲ့ဖះဗိသိက်ရထားရင်ကြံတဲ့ဟာတော့သူရောက်လာလိမ့်မယ်ဟာလေလုယာဒီနေ့ပြဿနာကြံတဲ့ဟာကိုပဲအရင်စွဲနေတာဖះပေးလားမပေးလားမသိဘူးဟုတ်တယ်မဟုတ်လားတိုက်ဆိုင်ရခွန်းလို့နော်ခွန်းလို့ကြတိုက်ဆိုင်ရโอเคแกอู้ตรบไถยะตัวบีไถยะတော့200ခန်းကြီး5အပိုင်ငယ်4 5မှာအဲ့ဒါလေးကိုတော့ဒီတိုင်းပြောမယ်4နဲ့5မှာဒါဝိတ်ကနန်းထိုင်ပြီကျင်းတော့အဲ့ဒီဗိသိက်လေးရပြီးတော့ဒါဝိတ်ကသူ့အသက်30ရှိတယ်အဲ့ဒီချိန်မှာအသက်30အပိုင်ငယ်4မှာပါတယ်သူအသက်30ရှိဟေဘုံမြို့မှာနေပြီးမှာယူဒာပြည်ကိုလှမ်းပြီးတော့အုပ်ချုပ်တာ9နှစ်နဲ့6လဟေဘုံမှာနေတယ်ယူဒာပြည်ကိုလှမ်းပြီးအုပ်ချုပ်9နှစ်နဲ့6လယေရုရှလင်မှာပြန်တခါနေတယ်ယူဒာနဲ့ဣသရေလကိုလှမ်းပြီးအုပ်ချုပ်တယ်33နှစ်ပြောမယ်ဆိုရင်တော့အကြမ်းမြင့်အနှစ်40ပေါ့သူဘယင်အဖြစ်နဲ့ဖိတ်သိရပြီးနောက်ဘယင်အဖြစ်နဲ့တိုက်ပြည်ကိုအုပ်ချုပ်သွားတာအဲ့တော့အဲ့ဒီဒါဝိတ်ကလူတွေကဒါဝိတ်ကိုဗိသိက်ပေးပေမဲ့ဒါဝိတ်ကလူတွေပေးတဲ့ဗိသိက်ပေါ်မှာမตายရဘူးเนาะဒါလေးတော့ကျွန်တော်ပြောခြင်းတယ်ဟိုဗိသိက်မပေးနဲ့မယူနဲ့မပြောဘူးเนาะလက်တင်မင်္ဂလာမယူနဲ့ယူစံတိုးမပြောဘူးဒါပေမဲ့နားလေရမှာကဒါဝိတ်ကိုလူတွေကဗိသိက်ပေးတော့လဲသိထားရမယ့်အရာကဒါဝိတ်ကအဲ့ဒီဗိသိက်နဲ့မตายရဘူးဆိုတာကိုပြောခြင်းဘိသိက်နဲ့မตายရဘူးအခုလူတွေကအိုးตายရလိုက်တာเนาะခွန်းလွတ်ကြเนาะတိုက်ဆိုင်ရင်ဟိုသူရဲ့ဝိယုံကြီးနဲ့အိုးตายရနေတာအမလေးပြောမနေနဲ့နာမည်ရေးရင်တော့အရှိမစကလုံးကပြောင်းသွားတယ်เนาะအဲကြီးစရာလို့မှတ်လိုက်ပါတိုက်ဆိုင်လဲခွန်းလွတ်စဆရာစံတိုးဆိုလဲရပါတယ်ကွာရှေ့တွေနှုတ်တွေဘာမှမလိုပါဘူးเนาะဥပမာကိုယ့်ဟာကိုယ်နာမည်ဥပမာပေးရတာပေါ့ဟုတ်လားအခုကမရဘူးအရှိမဟွာလေးထည့်ပေးပါဒါလေးထည့်ပေးပါတောင်းဆိုရတာဖိစာဖိရင်လေအရှိနောက်အမီလေးခေါင်းလေးကပါသေးတယ်ဗျဒါဝိတ်ဟာလူတွေပေးတဲ့ဗိသိက်နဲ့ตายရလားမตายရဘူးဒါသူတော်အဓိကမတော်အဲ့တော့နားလေရမှာကဖျားကြီးခန့်လားမခန့်လားဒါအရေးကြီးတယ်ဒါပဲဒါဝိတ်စဉ်းစားနေသူ့ဖျားကြီးခန့်လားမခန့်လားဒါပဲအခုလူတွေသူ့ကိုဘယ်နှခါဗိသိက်ပေးပြီလဲပြောမယ်ဆိုရင်ဒီဘက်ဒုတိယဆောင်မှာ2ကြိမ်ယူရတဲ့2ကြိမ်ဣသလာတဲ့2ကြိမ်ပထမဆောင်မှာတော့ဖျားကိုတိုင်ရှင်မွေလာကိုပြောပြီးပေးတာအဲ့ဒါပထမဆုံးကြိမ်လူတွေဗိသိက်ဘလောက်ပေးပြီးအဲ့ဒီပုံမှာအာယုံဆိုင်သူအာယုံဆိုင်တဲ့အရာဘာလဲဆိုတာအခုပြောမယ်အခန်းကြီး5အပိုင်ငယ်12အခန်းကြီး5အပိုင်ငယ်12အဲ့ဒါသိအရေးကြီးတယ်ကျွန်တော်ဖတ်မယ်နော်ထာဝရဘုရားသည်ဒါဝိတ်ကိုဣသရေလရှင်ပြန်အရာ၌ခန့်ထားတော်မူကြောင်းနှင့်မိမိလူဣသရေလအမျိုးအဖို့အလို့ငါနိုင်ငံကိုချီးမြှောက်တော်မူကြောင်းကိုဒါဝိတ်သိမြင်၏ပြန်ပြောမယ်ဒါဝိတ်သိမြင်၏အဲ့ဒါအရေးကြီးတယ်သူအတွင်းထဲမှာရှင်းတယ်နော်ဒါဝိတ်ကသူသိတယ်နော်သူဘာသိလဲဖျားကိုရိုင်းငါကိုဣသရေလလူတွေရဲ့ဘယင်လောက်ဖို့ခန့်နာဒီတိုင်းပြည်မှာဒီလူမျိုးတွေကိုငါကြည့်ရှုဖို့ဖျားကိုရိုင်းငါကိုခန့်နာငါကိုချီးမြှောက်တာဆိုတဲ့အကြောင်းကိုဒါဝိတ်ပါဖြစ်လေတိမြင်ဤဖိသိပေးပေးမပေးပေးအတွင်းထဲမှာဖျားကသက်တည်ပြီးတယ်အဲ့ဒါအတွင်းသက်တည်ပဲအတွင်းထဲမှာရှင်းတယ်ဘာရှင်းလဲဖះငါ့ကိုခန့်နေသူတို့ပေါ်မှာငါဘယင်လောက်ရမယ်သူတို့ကိုငါကြည့်ရှုရမယ်ဖះငါ့ကိုဘယင်နေရာမှာချင်းမြောက်ပြီဒီနိုင်ငံရဲ့ဘယင်ဒါကြောင့်ငါလောက်ရမယ်ရှင်းလားရှင်းတယ်အတွင်းရှင်းတယ်နော်ချစ်တော်ညီကုံမောင်တို့မှာသူတို့ရဲ့ဝိညာဉ်ထဲမှာရှင်းနေတယ်ဒါဝိဒ်ကဝိညာဉ်ဟာရှင်းတယ်အဲ့တော့အရေးကြီးဆုံးကဖျားခန့်တယ်ဆိုတဲ့စကားလုံးကအရေးကြီးတယ်အဲ့တော့လူတွေစီကနေဗိသိက်ရတာမရတာအဲ့ဒါအရေးမကြီးဘူးဒါဝိတ်ကိုယ်တိုင်ကလူတွေရဲ့ဗိသိက်ကိုဗိသိက်တဲ့ဖျားသခင်ခန့်မခန့်အဲ့ဒါကိုပဲဦးစားပေးတယ်အဲ့တော့ဒီနေ့ God Center ဆိုတာဒါပဲ
လူတွေငောက်ဘာပေးလဲဘာချိမြောက်လဲဘာလက်မှတ်ပေးလဲဘာဂုံပြုတ်လဲအဲ့ဒါမဟုတ်လို့အရေးကြီးဘူးဖះငောက်ဘာပြောလဲဖះခန့်လားခန့်တယ်โอเคအဲ့ဒါဗာလဲဖះကိုစန်တာထားတာဘ ਹੁ ပြုတ်တာအဲ့တော့ဖះသခင်ကိုဘ ਹੁ ပြုတ်ပြီးတော့ပဲစဉ်းစားတယ်ဖះကခန့်ရင်โอเคပဲဖះချိမြောက်ရင်โอเคပဲဒါဆိုဒါဝိရဲ့သက်တာကိုကြည့်ပါဘသူကိုဘ ਹੁ ပြုတ်ပြီးတော့အလုံးလုံးလဲဖះကိုဘ ਹੁ ပြုတ်ပြီးအလုံးလုံးဘိသိမ့်နဲ့ပတ်သက်ရင်တော့ဖះသူ့ကိုခန့်နေဆိုတဲ့အပေါ်မှာသူသဘောပေါက်နံပါတ်1ဒုတိယတစ်ခုသွားမယ်200ခန်းကြီး5အပိုင်ငယ်18ကနေမဖတ်ဘူးဇိုင်းသွားမယ်18ကနေတည့်ရတော့ဣသရေလဘယင်ဒါဝိဒ်ဖြစ်သွားတော့ဖိလိတိလူတွေစစ်ချီလာပြီဒီသတင်းကိုဒါဝိဒ်ကြားပြီဟာဖိလိတိလူတွေစစ်ချီလာတယ်ဟေးသတင်းကြားရောသတင်းကြားတော့ဒါဝိဒ်ဘယ်လိုလုပ်မလဲဟိုလူတွေချီတက်လာပြီငွေ18ကိုကျွန်တော်ဖတ်မယ်နော် sorry 18ကိုဖတ်လိုက်မယ်ကြော်ပြီးတော့ဖိလိတိလူတို့ဒီလာ၍ရေဖိန်ဂျိုင်း၌အနံ့ပြားနေကြ၏ဖိလိတိလူတို့ဒီလာ၍ရေဖိန်ဂျိုင်း၌အနံ့အပြားနေကြ၏ချီတက်လာပြီဖိလိတိတွေအနာမစွဲတော့မှာနော်ဘယ်လိုလုပ်မလဲဒါဝိဒ်ဘာလုပ်ရင်ကောင်းမလဲဝါပန်းကုန်းနဲ့လာပြီးဂုံပြူတာမဟုတ်ဘူးအဓာကြိုက်ပြီးလာတာစော်ကြမှာဘယ်လိုလုပ်မလဲအဲ့ဒါစစ်ပွဲပဲလေဒါဝိဒ်ဟာစူတောင်းပြီးစစ်တိုက်လာမဟုတ်စစ်တိုက်ပြီးစူတောင်းလာမဟုတ်ဘူးနှစ်ခုစလုံးမဟုတ်ဘူးနော်သိကြနားတော့နော်ဒါဝိဒ်ကစူတောင်းပြီးစစ်တိုက်လာမဟုတ်ဘူးစစ်တိုက်ပြီးစူတောင်းလာဒါလည်းမဟုတ်ဘူးစူတောင်းပြီးဖရာတခင်ကိုအပြေရှာတယ်တိုက်ရမလားမတိုက်ရဘူးလားအဲ့ဒါအရေးကြီးတယ်အပိုင်ငယ်19ကိုဖတ်ပြအပိုင်ငယ်19ကိုဖတ်ဒါဝိဒ်ကလည်းအကျွန်ုပ်ဒီဖိလိတိလူတို့ရှိရသူတွားရပါမီလောအကျွန်ုပ်လက်၌အတော်မူမီလောထာဝရဘုရားကိုမေးလျှောက်လျင်ခဏလေးနားမယ်ဒါဝိဒ်ကစူတောင်းပြီးတိုက်တာမဟုတ်ဘူးနော်စူတောင်းပြီးတော့အရင်မေးတာဖရာကြီးဖျားတခင်ကျွန်တော်သွားချရမလားမသွားဘူးလားကိုတော့ပြောဟိုလူတွေကတော့ရေဖိန်ကြိုက်ကိုလာစုနေပြီကိုတော့ဘယ်လိုလုပ်ရမလဲကျွန်တော်သွားမလားမသွားဘူးလားကိုတော့ပြေပြေဒါဆိုရင်စွတောင်းပြီးတိုက်တာလားဖျားတခင်စီမှာအဖြေရပြီးမှတိုက်တာလားဖျားနဲ့ပဲ तू ကအဖြေရှာတယ်နော်စစ်တိုက်တာအစား तू ကဖျားဟုတ်ပဲဘ ਹੁ ပြုတ်တယ်ရန် तू ကတော့လာပြီလေ तू မချလဲဟိုလူတွေချမှာလေမသိဘူးဒါမသိဘူးဒါဒါအရေးမကြီးဘူးဖះအောင်မေးတယ်ဖះကျွန်တော်သွားရမလားမသွားရဘူးလားဖះသူ့ကိုဘာပြောလဲတစ်ချက်ဆက်ဖတ်ဖះဘာပြောလဲနော်အပိုင်ငယ်19တဝက်ကြံသေးတယ်ဆက်ဖတ်မေးလျှောက်လီထာဝရဘုရားကသွားလို့ငါသည်ဖိလိတိလူတို့ကိုတင်လက်တို့ဆက်ဆက်အမိဟုမိတော်မူသည့်အတိုင်းမိတော်မူသည့်အတိုင်းဖះဘာပြောလဲ तू ဖိလိတိလူတွေကိုတင်းလက်ထဲငါအကိုအပ်မယ်ဒါဆိုဒါဝိဒ်ဘာရပြီလဲအဖြေရသွားပြီကြာခင်သွားခိုင်းလားသွားခိုင်းနေတိုက်ခိုင်းလားတိုက်ခိုင်းနေနိုင်မလားနိုင်မယ်ဖះပြောလားပြောတယ်ဒါဆိုရင်တိုက်ပြီးဆူတောင်းတာလားဆူတောင်းပြီးတိုက်တာလားဖះတိုက်ခိုင်းမှတိုက်တာဖះတိုက်ခိုင်းမှတိုက်တာဒီနေ့ကျွန်တော်တို့လူတွေကဒီလိုစွတောင်းပြီးလောက်တာလောက်ခိုင်းလားမလောက်ခိုင်းလားမသိဘူးเนาะစွတောင်းပြီးတော့လောက်လိုက်တာမဟုတ်ဘူးဘုရားသခင်ကျွန်တော်ဒါလောက်ရမလားမလောက်ရဘူးလားကျွန်တော်ဖွင့်ပြပါဒီလိုဖြစ်ရမယ်เนาะချက်တော်ကြီးကိုမောင်တော်ဘုရားခင်အသက်ရှင်နေเนาะအခုအသက်ရှင်နေဒီစာအုပ်လောက်နဲ့စကားပြောတဲ့ဘုရားမဟုတ်ဘူးเนาะတေချာနာတော့ချက်တော်ကြီးကိုမောင်တော်ကစံစာအုပ်လောက်နဲ့စကားပြောတဲ့ဘုရားမဟုတ်ဘူးအခုဘုရားအသက်ရှင်နေဘုရားသင်းကိုစကားပြောနိုင်တယ်အာမင်ဖျားစကားပြောနိုင်တယ်အော်ဖျားကိုမေးပါတခုခုဆိုဖျားဖြေမယ်ဖျားပါဇက်ရှိတယ်တင်းမှာနားရှိတယ်တင်းရဲ့ဝိညာဉ်တွေကနားကြအောင်ဖျားခင်ကဖြေပေးလိုက်တင်းဖျားကိုမေးဖျားပြောလိုက်ချက်တော်ညီကောင်တော်မဒါကျွန်တော်ပြောခြင်းကျန်းစာတခုလည်းမဟုတ်ဖျားခင်ပြောနေရအမျိုးမျိုးရှိစာဟုဒါဝိဒ်မေးတယ်လေဒါဝိဒ်ခေတ္တကလည်းကျန်းစာရှိတာပဲဒါပေမဲ့ဖျားခင်ဒါဝိဒ်ကိုစကားပြောရင်မတွေ့ဘူးလားမောရှိလိုရေးတဲ့ကျမ်းစာရှိတယ်လေဒါဝိဒ်ခေတ္တကဒါပေမဲ့ဒါဝိဒ်ကဗာလဲဖះကိုတကယ်မေးတာမေးတော့ဖះကပြောလဲ
ตวาตายนายเมဖယ်တီလူတွေကိုတင်းလက်တဲ့ငါအဲ့မဲ့ဒီလိုဖြစ်တာလေဖေကျွန်တော်တို့ကတော့မဟုတ်စူတောင်းပြီးတိုက်တာအဖြစ်ရရမရရတိုက်မယ်သွားမလားမသွားဘူးလားမမေဘူးကိုတော့ကျွန်တော်သွားတိုက်တော့မယ်ကိုတော့မဆပါစူတောင်းပြီးတိုက်တာအဲ့တဲ့ပို့ဆိုတာပြောဦးမယ်တိုက်ပြီးမှရှုံတော့မှစူပြန်တောင်းတာဟုတ်တယ်မလားကျွန်တော်လုံးချင်တာအရင်လုံးလိုက်တယ်လေအချင်းဒီကောင်းရေဟိုကြီးပဲမကောင်းဘူးဆိုမှတတိယရဲအော်စုတောင်းအောင်မယ်ဖရားကြီးဖရားသခင်မဆပါအခုတက်ပါမဟုတ်လားလုံးစရာရှိတာကိုစိတ်ဝင်စားတာကိုလုံးပလိုက်ရောဖရားကြီးကလိုတော်ရှိလားမရှိလားမသိဘူးဒုက္ခတွေရောက်မှာပါဖြစ်လေဖရားဘက်ကိုပြန်လှည့်တယ်အဲ့ကြမှာကိုတော်မဆပါအဲ့ဒါပုံစိုးကျွန်တော်တုံးမှုရှိသွားပြီနော်ကျွန်တော်ပြောတာလုံးချင်တာလုံးအစင်မပြေမဆုတောင်းအဲ့ဒါတောင်းပြီးမှလုံးတာဒါလည်းမမှန်ပြန်ဘူးဖျားလုတ်ခိုင်းလားမလုတ်ခိုင်းဘူးလားဆိုတာဆူတောင်းဆူတောင်းပြီးမှဖျားလုတ်ခိုင်းနေဆိုရင်လုတ်မလုတ်နဲ့ဆိုရင်မလုတ်နဲ့အဲ့ဒါအမှန်ပဲဖြစ်တယ်ဒါဝိကအဲ့ဒီတိုင်သွားတာလုတ်ပြီးမှဆူတောင်းတာမဟုတ်ဘူးဆူတောင်းပြီးတော့လုတ်တာလည်းမဟုတ်ဘူးအရင်မေးတယ်ဆူတောင်းပြီးဖျားခင်ကျွန်တော်သွားရမလားတိုက်ရမလားဖီလ်တီလူဖျားဘာပြောလဲသွားပါတိုက်ပါအဲ့ဖီလ်တီလူတွေကိုတင်းလက်ထဲငါအမဲအဲ့ဒီတော့ကြည့်ပါဒါဝိရဲ့အသက်တာထဲမှာဘာနားလဲရလဲဆိုလို့ရှိရင်တကယ်ပဲဒါဝိကစစ်တိုက်မတိုက်တော့မှဘသူ့ကိုဗဟုပြုပြီးစဉ်းစားလဲဖယားကိုဗဟုပြုပြီးစဉ်းစားတယ်သူ့ကိုဘုရားခင်ခန့်လားမခန့်ဘူးလားဆိုတော့လူတွေပေးတဲ့ဗိတ်သိမ့်နဲ့လားဘုရားသခင်အတွင်းထဲမှာတက်တည်ပေးတာလားအတွင်းထဲမှာဘုရားတက်တည်ပေးတာဒါကြောင့်မလို့ဒီနေ့ရောက်လာတဲ့မိဘညီကောင်မောင်တို့များเนาะဒီနေ့ Zoom ကနေခေါ်ယူတဲ့ညီကောင်မောင်တို့များတွေအားလုံးကိုကျွန်တော်အားပေးခြင်းကျွန်တော်တို့တွေကလေဟိုအတိမတ်ပြုကတ်ဒီအတိမတ်ပြုကတ်အရေးမကြီးဘူးနော်ဖျားငောက်ခန့်လားဖျားငောက်ခိုင်းလားအဲ့ဒါအရေးကြီးတယ်အဲ့ဒါအရေးကြီးတယ်ဟိုအတိမတ်ပြုကတ်မလို့စံတိုးမပြောဘူးနော်ဒါပေမဲ့အရေးကြီးတာဖျားကင်ငောက်ခိုင်းလားဖျားကျွန်တော်ခန့်လားအဲ့ဒါအရေးကြီးဖျားကိုစံတာထားဖျားကိုဗဟိုထားပြီးတော့ဆုံးပြည့်ချပါဖျားဘဟုပြုပြီးမှဆုံးဖြတ်ပါစဉ်းစားပါလှုပ်ဆောင်ပါညင်ရတဲ့အရာအချင်းနေကောင်းမကောင်းကိုကြည့်ပြီးတော့မဆုံးဖြတ်နဲ့ငါတို့ဘက်မှာအင်အားဘလောက်ရှိတယ်လူဘလောက်ရှိတယ်ငွေဘလောက်ရှိတယ်ဟာလာငါတို့စီမှာပြားเจ้าရှိတယ်ဘာအဲ့ဒါနဲ့မဆုံးဖြတ်နဲ့ငါတို့စီမှာဘွဲတွေရှိအဲ့ဒါနဲ့မဆုံးဖြတ်နဲ့ဖျားခင်ခိုင်းလားမခိုင်းဘူးလားလူတွေဘလောက်ထောက်ခံပါလိမ့်ဖျားသခင်ခိုင်းလားမခိုင်းဘူးလားဆိုတော့စဉ်းစားပါဖျားလည်းခိုင်းလူတွေမထောက်ခိုင်းမထောက်ခိုင်းလဲသွားတရက်ကြဖျားကင်တက်တည်ပေးလိုက်အာမင်ဟုတ်ဒါဝိကိုကြည့်ဖျားကရှင်မလာအပြစ်ဗိတ်သိပ်ပေးတယ်ဘယ်သူထောက်ခိုင်းယူလာတွေမထောက်ခိုင်းဘူးရှောလူလိုက်တက်တယ်မဟုတ်ဘူးလားအချိန်ပေါင်းဘယ်လောက်လဲ20နဲ့တစ်ချိန်ယူလာတွေလိုက်ဖမ်းတယ်ပြေးရတယ်နောက်ဆုံးတော့ဗာဖြစ်လဲဖျားတက်တည်ပေးတယ်ယူလာတွေအားလုံးပြန်လာပြီသူ့ဗိတ်သိပ်ပြန်ပေးတယ်မဟုတ်လားခန်းကြီးနဲ့ပါကြည့်လေအရင်တော့သူတို့ပဲရန်ရှာတယ်မဟုတ်ဘူးလားတိုးတော့ဒါဝိကလူတွေဆန့်ကျင်နေပြီငါ့ကိုဖျားမခံဘူးထင်တယ်ဒီလိုတွေးလားမတွေးဘူးနော်လူတွေဘယ်လောက်ဆန့်ကျင်ပါစေသူ့အထက်မှာရှင်းတယ်ဖျားငါ့ကိုဗိတ်သိပ်ပေးထားတယ်ဖျားငါ့ကိုခံထားတယ်ဒါပဲဘယ်လောက်လူတွေဆန့်ကျင်နေပါစေအဲ့ဒီနိုင်ငံရဲ့အကြီးဆုံးရှောလူဘရင်ကိုယ်တိုင်ဆန့်ကျင်တာဗာတက်နိုင်ပြက်ပြက်ပဲဖျားနဲ့ပဲဘဟုပြုတ်ပြီးသွားတယ်နောက်ဆုံးတော့ဆန့်ကျင်တဲ့လူတွေဖျားဖြစ်ရှင်းပလိုက်တယ်နောက်ဆုံးစန့်ကျင်တဲ့လူတွေပြန်ရောက်လာတဲ့သူ့ကိုဝန်ခံရတဲ့ဗိသိက်တွေရဣသရေလလူတွေမပါလာသေးဘူးအာဗနာကိုတေလဲပြီးတဲ့နောက်ပိုင်းဣသရေလတွေဘာဖြစ်လဲအသက်ကြီးတဲ့လူတွေတစ်ခါပြန်ရောက်လာတယ်တစ်ခါပြန်ပြီးဗိသိက်ပြီးတယ်တစ်ခါပြန်ဝန်ခံတယ်အရင်တော့သူတို့လည်းညင်းတယ်မဟုတ်ဘူးလားသူတို့လည်းစန့်ကျင်တယ်မဟုတ်ဘူးလားဒါဝိကိုဒါပေမဲ့နောက်ဆုံးတော့ဘာဖြစ်လဲဝန်ခံရတာပဲအဲ့တော့ကျွန်တော်ပြောချင်တာကလူတွေကိုယ့်ကိုစန့်ကျင်တဲ့အပေါ်မှာဖျားငေါ့မတုံးဘူးထင်တယ်အဲ့လိုမတွေးနဲ့လူတွေငါ့ကိုထောက်ခံတဲ့ပုံမှာဖျားငါ့ကိုတုံးတဲ့ခင်နဲ့အဲ့လိုလည်းမတွေးနဲ့ဖျားကိုမေးပါဖျားကိုဘ ਹੁ ပြုပြီးစဉ်းစားပါဖျားသခင်ကိုဘ ਹੁ ပြုပြီးစဉ်းစားရင်ဖျားခင်ကအတွင်းထဲမှာတင့်ကိုတက်ပြီးပြီဘာပဲလုပ်လို့တော့ဖျားကိုဘ ਹੁ ပြုပြီးလို့ဖျားကြောင့်တက်တာဖျားကိုဘ ਹੁ ပြုအလူငွေထဲတာဖျားကိုဘ ਹੁ ပြုဘယ်ကဏ္ဍမှမဆိုစီးပွားရေးလောက်တာဖျားကိုဘ ਹੁ ပြုခရီးသွားတာဖျားကိုဘ ਹੁ ပြုစမ်းစာတင်တန်းလောက်တာဖျားကိုဘ ਹੁ ပြုဘယ်ရွေးချယ်မှုမဆိုဖျားဘဟုပြုပါ။အ
အချင်းနေကောင်းမလားမကောင်းလားအဲ့လိုမဟုတ်ဘူးနော်ဖယားဘောဟုတ်ပြုဒါဝိတ်ကအချင်းနေမကောင်းဘူးပဲမဟုတ်ဘူးလားဒီလောက်ရန်သူများတာဒါပေမဲ့သူဖယားဘောပဲဘောဟုတ်ပြုတယ်ဖယားကသူ့ကိုခေါ်တယ်ခိုင်းတယ်ဖယားချင်းမြောက်တယ်လက်ခံတယ်သဘောတူတယ်လူတွေမုန်းတယ်တိတ်ဆမရှိဘူးအားလုံးဖယားကပြင်ရှင်းပေးတယ်နောက်ဆုံးတော့ကြံတဲ့လူတွေအားလုံးလည်းသူ့ကိုနောက်ဆုံးမှာခံရတယ်မဟုတ်ဘူးလားဒါကြောင့်ဒါဝိတ်ဟာဘလောက်ပဲဗိသိက်တွေပေးထားပေးထားအဲ့ဒီဗိသိက်နဲ့အတတ်မရှင်ဘူးဖယားငါ့ကိုချီးမြှောက်လားမချီးမြှောက်ဘူးလားဖယားငါ့ကိုခိုင်းလားမခိုင်းဘူးလားအဲ့ဒီပုံမှာပဲရက်တီစဉ်းစားပြီးအသက်ရှင်စစ်တိုက်မယ်ဖီလ်ဒီလူတွေလာတယ်တိုက်ရမလားမတိုက်ရဘူးလားဖယားဘလို့အလိုရှိလဲအဲ့ပုံမှာပဲစဉ်းစားအဲ့ဒီအဖြေနဲ့ပဲသူအလုပ်လုပ်တယ်ဒါကဒါဝိတ်စီမှာကျွန်တော်ခွန်အားရတဲ့အချက်ကပါလေ God Center ဖယားကိုဘဟုပြုပြီးဆုံးဖြတ်တယ်စဉ်းစားတယ်လှုပ်ဆောင်တယ်အဲ့ဒီအရာအဖြစ်သူ့ရဲ့တတ်တာအောင်မြင်တာဖြစ်တယ်ဒါကြောင့်ဒီနေ့ Zoom ကညီကောင်မောင်နှမတွေကျွန်တော်တို့အားလုံးလည်းဖယားကိုဗဟုပြုပြီးတော့စဉ်းစားဆုံးဖြတ်ပြီးလှုပ်ဆောင်မယ်ဆိုရင်ကျွန်တော်ရဲ့အတ္တတာမှာဆုံးရှုံးစရာမရှိဘူးဆိုတာလေးကိုဝေငှတယ်အားလုံးကျေးဇူးတင်တယ်အားလုံးကျေးဇူးတင်တယ် God bless you နော် God bless you okay ခဏစိတ်တောင်းမယ်ဖယားရှင်နာမတော်ချီးမွမ်းတယ်ကိုရောကိုကျေးဇူးတင်တယ်ကိုရောကောင်းမြတ်တယ်အဖာဒီနေ့ကျွန်တော်မအစအရောက်တိုင်းကိုတွန်တင်တဲ့နှုတ်ဘွတ်တော်တဲ့ယေရှုတင်တယ်။ဖယားရှင်ကိုဗဟုပြုပြီးစဉ်းစားတတ်တော်သူဖယားကိုဗဟုပြုပြီးဆုံးဖြတ်တော်သူများဖြစ်ဖို့အရောက်တိုင်းရဲ့အတ္တကိုကိုရောနှိုးဆော်သောကြောင့်ယေရှုတင်တယ်။ဘာပဲလုပ်လို့ဘာပဲစဉ်းစားဘာပဲဆုံးဖြတ်ပါစေအရောက်တိုင်းဟာဖယားကိုဗဟုပြုပြီးစဉ်းစားဆုံးဖြတ်ပြီးအသက်ရှင်တတ်တော်သူများဖြစ်ရပါမည်ကြောင့်အရောက်တိုင်းရဲ့အတ္တကိုတခရေရှုနာမ၌ယုံကြည်စွာဆုတောင်းဆက်ကအနံ့ပေးပါれဖဖျာအာမင်